မြန်မာနိုင်ငံလုံသားများကျွမ်းကျင်မှုစံတတ်မှတ်ပြဌာန်းရေးအဖွဲ့ကနေဦးဆောင်ပြီးစက်မှုဇုံတွေထဲမှာရှိတဲ့အခြေခံလုံသားတွေကိုအဆင့်မြင့်တင်နိုင်ဖို့သက်ဆိုင်ရာဥပဒေတွေမှာထည့်သွင်းရေးဆွဲပြီးအဆင့်လိုက်လှုပ်ဆောင်ပေးသွားဖို့ရှိနေပါတယ်။လုပ်ခွင့်အထဲမှာရှိနေတဲ့ကျွမ်းကျင်လုံသားတွေလက်ရှိရှိနေတဲ့လုံသားတွေကျွမ်းကျင်မှုတစုဆိုရင်တစ်စိတ်တစ်ပိုင်းမှာတက်တယ်။တချို့ကဘာမှမကျွမ်းကျင်ဘူး။ General Work မျိုးနဲ့ဝင်လုပ်နေတဲ့သူတွေသူတို့တွေကို upgrade မြင့်ပေးဖို့သူတို့ရဲ့ lifelong learning တွေဆက်ပြီးလုပ်ပေးဖို့အတွက်ဆရာမတို့ဘက်ကလည်းစီစဉ်ဆောင်ရွက်နေပါတယ်။အဲ့ဒီအတွက်ကြောင့်ဥပဒေထဲမှာလည်း apprenticeship training တို့ junior training တို့ဒါမျိုးတွေတည်ဆောက်မယ်။ဒါမျိုးတွေဆောင်ရွက်မယ်။နောက်တစ်ခါဒီလို Tibet Comedy မျိုးကလည်းစက်မှုဇုံမှာလိုအပ်နေတဲ့သင်တန်းမျိုးတွေကိုကြီးကြပ်ကုတ်ကဲပြီးတော့ဖွင့်လှစ်မယ်။ဒီလိုပုံစံတွေကိုဆောင်ရွက်နေ။အဲ့လိုဆောင်ရွက်တဲ့နေရာမှာဒါပြင်ကျွမ်းကျင်မှုသင်တန်းကျောင်းမှာရှိတဲ့ဆရာမတွေနေနဲ့လည်းကျွမ်းကျင်လုပ်သားတွေကိုသင်ကြားပို့ချရမှာအားနည်းချက်တွေရှိနေတဲ့အတွက်ဆရာပြစ်သင်တန်းတွေပို့ချပေးသွားဖို့ရှိနေပါတယ်။အဲ့လိုဆောင်ရွက်တဲ့နေရာမှာဆရာမတို့အနေနဲ့ဤပညာသင်နည်းအားဖြင့်သင်ကြားပို့ချပေးတဲ့ဆရာကျွမ်းကျင်တဲ့ဆရာတချို့ကဘာသာရပ်ကိုကျွမ်းကျင်ပေမဲ့ဆရာမလုပ်တတ်ဘူး။အတန်ကျဲကျဲမပြောတတ်ဘူး။သူပြောတာကျောင်းသားနားမလည်လိုက်ဘူး။အဲဒီလိုမျိုးဖြစ်တဲ့အတွက်teaching ရဲ့ teacher ရဲ့ instructor ရဲ့ trainer ရဲ့ qualification မြင့်မှုလိုအပ်ပါတယ်။ NSSA ရဲ့လုပ်ငန်းစဉ်တွေကိုအချိန်ဟုန်မြင့်ဆောင်ရွက်နိုင်မှု2019-2018ခုနှစ်အတွင်းနိုင်ငံစီးပွားရေးအချက်အချာကြတဲ့လုပ်သားဈေးကွက်မှာလိုအပ်ချက်တွေမြင့်မားနေတာကြောင့်ရန်ကုန်တိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးပါဝင်ပဲခူးတိုင်း၊အေရဝတီတိုင်းဒေသကြီးစတဲ့နေရာတွေမှာအလုပ်ကိုင်18မျိုးအတွက်အမျိုးသားဆင့်ကျွမ်းကျင်မှုအသိမှတ်ပြုလက်မှတ်တွေကိုစစ်စစ်အကဲဖြတ်ဆောင်ရွက်ပေးနေတာလည်းဖြစ်ပါတယ်ရှင်။